Oi, gente, peraí. Palma, me ha sabido palma. Me no me voy a ir a chingalara, tipo y yoga. Me no me voy a ir a chingalara. Bravo, vai ligar. Vamos lá. Vai, Papa vai jogo. Já indo, como mané, papa vai jogo. Se eu cobrar aí, já indo, como mané, papa vai jogo. Vai tu, vai lá. Já indo, se igual. Já indo, acho que eu vou se cobrar. Tá bem, Cangamara, โอ้ยอย่าเล่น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 อย่าเ
啊，卖的话，我不能把个阿比尼的，我不能把个阿比尼的嘛，对吧？家里，毛看耶，基督的嘛，对吧？家里还没来看嘞，阿婆的，谁说的？家里老没加油表了，谁说的？小心点。这个高楼面好像。这个，你们把这个的管理面的。哎呀妈！你娃一好，我妈那边，我老公那干妈那边。好嘞，这是一个 easy， 过不过啊？这不都不见着？哎，光你见了，光你见了，叫见了。咱们都跑啊，他妈的都见了。好了嘛呀，刚的，俺们没见。干那路的，我来也见。我这牛肉有啥的？来一个人哪里呀？完事吧呗。哦哟，好吧，我啊，我啊，不能理解我，小时候脑力弱啊。
ไอ้นี่อเปียยังไม่ทันเลยว่ะเดี๋ยวรู้ว่าง่าเปล่าเลยนะรู้อ้าวว่ะนี่แหละอ้าวเฮียรู้อ้าวเฮียรู้17 มาครับเนี่ยพี่อ่ะไม่ตะเกียร์ชะเนี่ยเนี่ยรู้สิ้นซ้านเนี่ยรู้ชะมั้ยเนี่ยงาเลยไม่รู้เนี่ยเตเนี่ยเนี่ยฮะไม่จ่อနိုင်หรอบาดิเลยเลยยาเลยอ๋อถ้าก็เปลี่ยนจ่อส่วนไอ้ตะกวนโลนี่ๆแจ้ๆเว้ยเซเว่นวอบาครับอ่ะดูแล้วงาไม่จ่อพี่กูอ่ะดูไหนยังไม่จ่อจ่อบาจ่อง่าไม่จ่อจ่อไอ้เต็มมาเลยอ๋อวอครับโอเคงาซ่อมมั้ยเบยอ่ะตองไปบาดิครับ อ่าเจ๊กอ่ะซื้อเนี่ยล่ะเลดูโกเจ๊กกันเลยอ่ะต้องมาครับโอ้เย็นเอาปอนด์ปอนด์นะซ่อมใช่ว่าไปครับก็มั้ยเดี๋ยวมาบีเรียดูดิอ่ะก็นิชินะมาป่ะจี้ซ้าอูเว้ยไม่นิบะดิอ่ะไม่นิบะนิชินะมาจี้ซ้าอูงาไปเซ็งมาใช่ๆๆจี้ซ้าเว้ยดิใช่ป่ะกูมาจี้ซ้าเว้ยไทยเมียนกูบอกเนี่ยไทยเมียนไทยเมียนกูบอกเนี่ยไทยเมียนอ่ะนิชินะขัดอ่ะใช่ๆจี้ซ้าขัดอ่ะหมดจี้ซ้ากูล่ะกูมาอินญีมูเนี่ยซ
အောင်ခိုင်းမင်္ဂလာပါဗျကျေးဇူးတင်ပါတယ်ဗျဗဒန်အဲ့ဒီဘက်ကိုမန်းစော့တာဗဒန်ရှဲပေးတာပါတယ်မြန်မြန်ရှဲပေးပါလို့လာရှဲလီမြန်မြန်လုပ်ပေးပါလို့เนาะကျေးဇူးအများကြီးတင်ပါတယ်လို့ကျောင်းစေအောင်ကျောင်းစေအောင်ဖြစ်တယ်ကိုကလာလေးကိုအောင်လွင်ကိုကြိတ်ကလာဒီဘက်ကကိုလာကုန်60ခွန်ပတ်တန်ပိုက်9ပြီဘယ်လောက်လဲမသိဘူး9ပြီ8ပါဗျ9ပြီ8ဖိုင်နိုင်အိုးပင်မဟုတ်ပါဘူးလို့ပါစားခံပါကျောင်းစရာမခတ်တော့ဘူးလားတဲ့ကျောင်းစရာဘေးမှာရက်နေပါတယ်တဲ့ဟုတ်ပါရဲ့သူကပန်းချင်းနေနေတာကောင်းတယ်နော်အမေကြတာလေးနေကြ line နဲ့ line နဲ့လဲဆက်နေတာရိုတိတ်နေတာဟမ်ရိုတိတ်နေတာမော်ဒီတိုင်လွတ်နေစီမှာရိုတိတ်ဆိုနေရတာလေးနေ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 တာရိုတိတ်နေမှာသူကဟိုကကြည့်ရင်တက်ကြီးอ่ะပေါ့လောက်ကမကြတောင်းမှာလည်းတင်ဒါလေးဖုန်းနေနေပို့ဟိုနေပြကိုဝတ်တွေမရှိဘူးမရှိရလို့မတောင်းတာနဲ့ဗျာကိုဝတ်တွေရှိတော့ဗျာလာလေးအဲ့ဘက်ကလည်းဒိုးတယ်ပြအဲ့ဘက်ကိုမြင်များဖိတော့ဘယ်လေးတပူးပြတာခုနအဲ့ဘက်ကိုကြောင်းရန်ဟာတာပြနည်းနည်းပဲရှိတာအပိုင်ပဲနော်ကြောင်းကြီးနည်းနည်းစပိထဲတော့ရတာဒါကတော့စပိမပါဘူးကွာတည်းမရှိတော့ခင်ဗျာအဲ့သဘောရရင်ပါမယ်ရရမှာတင်လေးရေရှည်လေးတွေမှောက်တင်တာကွာတည်းနော်ဟာဒါပါကောင်လေးဘာလို့ပြောရအောင်ပြောရအောင်ဟိုနေရာမနေဘူးဘယ်ကြီးပါမနေရခက်တယ်ဟာဘယ်လိုပြောရအောင်အဲ့မဲ့သူရကိုကြွနိုင်ရဲ့92ပါဗျအမကတော့ငါရဲ့ကုကလာနဲ့နောက်တယောက်ရဲ့တက်ပြီစိတ်ကြီးမကတော့ပါလေကုကလာလေးလို့ဆယ်မက်ရောက်ပါဦးဆယ်သုံးမက်မကွဲဖြတ်လိုက်ဆယ်မက်နှစ်မက်ပါကြည့်လို့ကန်နေလို့ Okay ပါကွာတူးလက်ပါဗျာအဲ့ပြုတ်ချင်းနေဒီပါတယ်ဟုတ်ပါတယ်ဗျာလာလည်းသွားလာဟုတ်ကဲ့ဟုတ်ပါရဲ့ကွာကလာကောင်အားလုံးညတိကြရဲကလာခေါင်းတို့လေခေါင်းလုံးပေါ့လားရှင်းပြီပြောလို့မရသေးပါဘူးကွာရှင်းပြပါဦးကွာဟုတ်ကဲ့ဒီတိပြန်มาနေကြဟုတ်ပါဦးပြောလို့တော့မရသေးပါဘူးကွာအမကတော့ခွာတော့ခွာနေပါကြခုပတန်လုံးကနည်းတော့နေပါကြဂျေးရေမောမယ်ဂျေးရေမောမယ်ဖိုက်ကြောင်းကုလဂျိုကုလဂျိုင်းဟုတ်ပါပါကွာကျားလေးကွာလေးရတာလေဘုမခလာလာတော့စောက်ကတော့နေရာဒီကောင်ကဖိုက်ရှိတာပါကြောင်းပါလေဗျာ60ခွန်လိုင်းနဲ့တလုံးပေါက်သွားပါလေဗျာဘယ်လိုဆက်ရမလဲဟမ်ဝေးပါပါလေဟိုဟိုပါကြာလေးကွာကဘောင်းနေကွာတက်နေကောင်းပါလေဗျာအော်မိပါပါဗျာ60ခုမိပါပါဗျာကံပါဤသာအော်ကောင်းပါလေကိုလောက်ငယ်တလုံးတလေးတင်ပါတယ်ကွာတကွာရောက်လာပဲကိုကြီးဘာလဲကျော်တဲ့ထဲတော့မကြပါဘူးကွာ
哦，哇，这里哇，高嘛的。哎，陆家这边。那边。飘钱，你咋的？那没有，我直接来哇，高嘛的。记得记得。没办法了嘛，哦，过好年这边交友没记得，把都记得，交友，亏记的。 哦，过来搞嘛的，没几啊吧，我几啊表，搞几啊表，搞几啊，不咋不拉几来着，不咋，就过来几啊，啊，过完年那点面交友来那几年的，六年，哈哈，那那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 那
好了好了。11 3 ပါဗျာဘိုးရလေကိုရကုန်မလုပ်ပါနဲ့တကယ်ကြီးကိုရတာကတ်နေရတာဟုတ်ဆယ်လုံးရတော့ကတ်နေရတာဘုံတော့မဆိုင်ဘူးကဆယ်လုံးရတဲ့လူရှိရဲ့ဟုတ်ပါသေးတယ်တော့ရှော့တော့တင်းနေတယ်ဒီစကားလေကိုလာကိုဆယ်လို့ရောဟောချူချေလို့ဆယ်လို့ရတယ်ဆာမီတို့တော့မကြည့်ရဘူးအဲ့ဒါကလည်းဟုတ်ပါဘူးဆိုင်တော့11 3ပါဗျာအဲ့ဒါလေးအတင်ဟာဟိုဘက်ထဲဟာယူဟိုဘက်ထဲဆိုတော့တားလည်းပေါ့အဲ့ဒါလည်းကလာလေလွတ်ကြည့်လေဟိုဘက်ထဲဆက်တော့ပါဘယ်ကိုကြည့်လို့ဒီလိုတိုင်းဆက်လို့ဝိုင်းဟာဘယ်လိုလဲအဲ့ဒါယူချင်ပြီလားဘာလို့ပြောတာလဲကိုကြီးကပေါင်းလိုက်တာဂျိတ်ပင်မန်းနေမယ်ဂျိတ်ပင်မန်းနေမယ်ဒီလိုကပြီးတော့ဆက်ရရင်11 3ပါဗျကားနေတာကောင်းနေတာဟိုးကောင်းပါလေဒီလုံးကလုံးပါအမကတော့ ควားနေပါဗျ3 11ပါဗျအမကကောင်းချင်းနေကောင်းကားပါအေးဟုတ်တော့တော့ဟုတ်တော့ဟုတ်တော့ဟုတ်တယ်ဟုတ်တယ်ဝေးတယ်ဘယ်ရောသွားကြတဲ့ဟာယူဝေးပါပါလေ11 3ပါဗျာโอ้ดูละกันเนาะเอามาว้าโอเคโอ้เอเข้ามาเลยไม่นานเลยแล้วแล้วซาดิโกว่าเลยeleven three ပါဗျာပေါ်ရိုက်လေအဲ့လိုကြောင်းမခက်တော့ဘူးဒီကံပါလေနေအဲ့ဒါမကန်တော့ဆိုတော့ကျောင်းနေကြမင်းမင်းအဲ့ဒါငါလို့လည်းမကန်တော့ဘူးကျောင်းနေကြမင်းဘူးဒါမှငါပကင်းလုံးကြီးကကျောင်းရလဲအဲ့လိုလုံးဝမေးကြလေဟာရပကင်းလုံးကခရုကန်ထားတာမင်းတွေ့နော်နှစ်တင်းနဲ့လုံးနေ30ပုံပါဘာလို့ညံဟုတ်ညံအညာသောဝဲဝဲကြီးအပိုင်ယူအခုနဲ့ပုံမင်းနဲ့ကူတာနဲ့ဘူးနဲ့ရောက်ဒီမှာဟိုဘောဒီမှာဆိုတော့ကူတာနဲ့ဟိုဟာလိမ့်နေတာဘုံပွဲပါဘုံပွဲကိုအဲ့ဒါကိုလို့တာကြီးအဲ့ဒါဖင်ရကြတာအဲ့ဒါကိုဘုံဘောတော့ဖင်ရကြတာဟုတ်တယ်နှစ်ယောက်လုံးဖင်ရတာလားဟုတ်ဝေးတယ်ပြအကြောက်ရဲ့ကိုနာဘုံငါတို့ကအဖုံဟာတောက်နေမယ်ဟုတ်လားတူတာဟုတ်ဘုံမတူဘူးဘုံမြေတင်လာမယ်မတူတာလင်နာလေးတွေကောင်းတယ်တူတော့ငါကန်လိုက်ပိုက်သေးတူသွားတာပတန်လို့လေအဲ့မှာချောက်ပြန်လာတယ်ကွာမင်းလည်းမင်းလူစောက်မယ်ကောင်းဆောင်ကိုမမင်းရဲ့ចောင်းစရာရဲ့ဟိုအသေးပြန်ရင်ဘုံကျော်ဟိုမင်းလစ်တင်ကလစ်တင်အားရရရဟိုဟုတ်လဲစောက်လားကောင်းလေးကွာမင်းယူငါယူကောင်းလိုက်တယ်ဗျာအားရရကောင်းရခဲ့ရတယ်ចောင်းစရာကို
တော့ဆိုရပါဗျာအကောင်ကိုနေဆိုတော့ဟုတ်ကြောမဆုံးမှုနဲ့ရေးရတယ်ညီကိုကြီးဆက်တာကြောင်းနေတယ်ကျွန်တော်လည်းကျွန်တော်လည်းခွေးနေဗျာနံပါတ်ချုပ်ပေးတာကိုရဲတော်နဲ့ကိုရဲရကျွန်တော်ဟုတ်လေအနိုင်နေလားဟာနိုင်နေပြီလားကျွန်တော်လူအောင်မှာရက်ပေါ်ဟုတ်လေငါအပြက်တက်ပါလေဟုတ်လားမင်းရဲ့ကြောင်းစရာကိုစော့ပြရမှာလေငါဟုတ်တန်းအဲ့ဘာလားငါတိကိုအရာကျော်လိုက်ရရမှာလေတွဲ3ပါဗျအမကတော်ပြက်သွားပါလေကအော်ဖောင်းသွားပါလေဗျာအဲ့ဒီတော့အားညံ့လာတာ။ဒီမှာပိုက်ပေါ်လုံးကြီးပြန်လာတယ်။ကွဲပြီးပါ။ဟော3ပါ။ပိုက်ပေါ်တုံးကတော့ဆက်ဆက်တယ်။အမကတော်တော်ပြတ်သွားပါလေဗျာ။ငါတို့အဲ့လောက်ပြတ်သွားမှာမဟုတ်ဘူး။ပိုက်ပေါ်လုံးဆက်ဆက်တယ်ဗျာ။ငါပိုက်ပေါ်လုံးငါမခက်ဘူး။အဲ့ဒီတော့ကျန်ဒီဟုတ်လား။ဘလောက်ကုန်လို့။ဒီကလေးကသာလာရအောင်ချမ်းပဲ။ဒီကလေးကသာလာရအောင်ချမ်းပဲ။ပြောရမယ်။ဘလောက်ပြတ်သွားမှာ။ပါဒီဘက်မောနေပြီပဒန်တိမီအကုန်ရပါတယ်ကွာနောက်ဖက်တယ်အောင်ချက်ပြီကျိတ်မောနေလို့တဲ့ဟာလားနောက်ဝမ်းကြိုက်ကျိတ်မောနေလို့တဲ့ဟမ်ဆက်တော့ကျွန်တော်မစောတယ်ချွေးမထွက်ပါဘူးဒီဟုတ်လေအခုငါဆက်တယ်ပေါ်မျှလေမင်းယူငါယူမင်းလစ်တင်ငါလစ်တင်လေသာရယ်။နော်နာမယ်လေ။တောင်းကြကုန်းကြော်လေ။အဲရရကုန်းကြော်လေ။အဲရရကုန်းမောင်းခံတယ်။ရတာလေ။ငါးလေးနဲ့ကမ်းပါလေကွာ။အကြည့်ကမ်းပါမို့လားဟုတ်လား။ကုန်းမကျွန်ကုန်းမတင်တော့ဘူး။ဟုတ်။ဟွာရယ်။ဟွာရယ်ဖိုးပါဗျ။ဟာ။ဟုတ်ပါရဲ့။အာဟာတော့လာပြောင်းတော့ဘူးဒီရောလို့ပြောတော့ဘောနေမရမှာလေဘူးဆက်မပြနောက်နေလို့သာတားပြပဲဘောနေမရဘူးဘောလေးကတူဘောလုံးတော့မှာလေဟောဝါအတန်တထိုးလိုက်ဟောအပွင့်ပွဲကြည့်နေတာအပွင့်ပွဲတပွဲမှခဏနေပေးပေါ့မှာကွာကိုလာကွာတုံးပြီးတုံးပြီးရတော့နောက်ကလူအကုန်ခံပါတယ်နော်ဩ60ခွရဲ့အမစိတ်ရမကြနဲ့အားနေဟိုကားပါကိုကြိတ်ကလားလို့ကိုကလားလေးလို့နိုင်သွားပါလေကြာဘူးလို့ပဲနော်ဒါကကိုပတန်လို့ရှောင်းသွားပါလေကြာအမကွာရင်းနေပါကြာနောက်ဝဲပဲကောင်းနေချင်းကျွန်တော်ထုတ်ပေးပါမယ်နော်ကွနော်အားလုံးကိုကျွန်တော်အများကြီးပြင်ပါလေကြာ